ဒါကြောင့်ကျွန်တော်ရှိဥစွာဘုရားရှင်ကိုယ်တော်မြတ်ကြီးသုတ်တိယမြတ်သမ္မာသုတ္တေကောမဆေသုတ်ညာတက္ကဏီကံတာပြည့်တဲ့အခါဘောဓိပင်ရဲ့ရှိတဲ့ဒီတော်ကွာမှာတရားလိုက်တော့ဘာသာသူတို့ဘုရားရှင်ကိုယ်တော်မြတ်ကြီးအရင်တုန်းတော့ဘုရားရဲ့ရှင်ပြန်တော်မောပေါလို့လာပါတယ် ဘုရားရှင်ကိုယ်တော်မြတ်ကသုတ်တိယမြတ်သမ္မာသုတ္တေတဲ့မြတ်ဆက်ဆုံးကိုကျက်ပြန့်တဲ့အခါမှာဘုရားရှင်ကိုယ်တော်မြတ်ကသံမြတ်ကနေရှင်တော်ဝင်တော်တဲ့ရေကြီးကတောင်းသွားတယ်အတွက်ကြောင့်ဘုသူတို့ဘုရားရှင်ကိုယ်တော်မြတ်ကနောက်ဖက်ကနေတခါပြန်ပြီးတော့ဝင်ပါတယ်အဲ့လိုဝင်တဲ့အခါမှာလည်းရေကြီးကတောင်းသွားတယ်သုတိတုသောသံဘက်ကနေဝင်ပြန်တော့လည်းရေကြီးကတောင်းသွားတယ်ဒါကြောင့်ဘုရားရှင်က
များဘုရားပြည့်ရမယ်ဘုရားပဲဆိုပြီးတော့မလသမဘတ်တွေကိုပရိသေသိမ့်မကဝင်စားပြီးတော့နေတဲ့အချိန်ဒကြဗြဟ္မာနတ်တော်ဝါတွေကဘုဒ္ဓဘုရားရှင်ကိုအမြတ်ကိုချီးမွမ်းတော်မနာပြုပြီးတော့နေပါတယ်အဲ့လိုဘုရားရှင်ကိုအမြတ်ဖလားသမဘတ်ကိုပရိသေကတိသိမ့်မကဝင်စားနေတဲ့အချိန်ခါမှာဘုဒ္ဓဘုရားရှင်ကိုအမြတ်ကိုဘဝတိုင်းဘဝတိုင်းနောက်ချက်ချက်ပြည့်နေတဲ့မာနသားကတာရောက်ပြီးတော့တယုံကုန်းတစ်ပေါင်းကိုပန်ဆင်းဘုရားရှင်ကိုအမြတ်ကိုဆက်ကြဝလာနားရည်ကြည့်အောင်လက်နဲ့မျိုးစုံနေနဲ့တိုက်ဆိုင်ပါလေ။ဣတိမိင်္ဂလာဆင်းကြောင်းဆိုရင်လည်း150ဆီအောင်ဖန်ဆင်းပြီးတော့ဘုရားရှင်ကိုယ်တော်မြတ်ကိုတိုက်ခိုက်တဲ့ဒါမှဥဒ္ဓလဘုရားရှင်ကိုယ်တော်မြတ်ရဲ့ခန္ဒီပါရမီတော်မေတ္တာပါရမီတော်ဘာဝီတော်ဆယ်ပါးကိုဥဒ္ဓလဘုရားရှင်ကိုယ်တော်မြတ်ကမေတ္တာဘာဝနာတမတန်စီးပြန်းပြီးတော့နေတဲ့အခါမာနတ္တအမမအောင်မြင်ပါဘူး။ဒါကြောင့်ဘုရားရှင်ကိုယ်တော်မြတ်ကြီးကဘောဓိမယံဤကေပလင်တော်ထက်မှာသောအဖွဲ့ဝင်နေတော်မူသောအနတ္တမသောကိုဝင်စားသောဌာနသည်ပလင်ကတတ္တာဟလို့ဘုဇ္ဇလိုစာပေမှာဆိုပါတယ်။ဒါကြောင့်ဘုဇ္ဇလိုဘုရားဘုအဖွဲ့ဒီကားတော်ဖြင့်ပထမတတ္တာဟလို့မှတ်သားလို့တွေ့အောင်ပဲဘုဇ္ဇလိုမှတ်သားကြရအောင်။ဤဘောဓိမယံဖြင့်ဘုဇ္ဇလိုဘုရားရှင်လက်ထက်တော်ကာကဘောဓိမယံမဟုတ်ပါဘူး။ပလင်တော်လည်းသူမိသူတော်ပါပဲ။ဘောဓိမယံဘုဇ္ဇလိုဘုရားရှင်ကိုတော်မြတ်ကြီးနိဗ္ဗာန်တောင်ပရိနိဗ္ဗာန်သံတိနိဗ္ဗာန်တောင်ကြောင့်မှာရေရင်ပေါင်း7400တောင်၊ဒီကံပေါင်း7400တောင်၊ကျောင်းပေါင်း7400တောင်၊ဒီဒီပေါင်း7400တောင်တူတန်းတဲ့ဒီဓမ္မသောကမိယနေတိုင်းကုသိုလ်လို့နာတယ်။အဲ့လိုကုသိုလ်လို့နာတဲ့အခါကိုဒီဓမ္မသောကမိတိနေကြောင်းကိုသိထွက်ခိုက်။သူရဲ့မိသားကမနာလိုမရှုသိဖြစ်ပြီးတော့ပထမဘောဓိပင်ကိုဖြတ်စီပြီးတဲ့အခါသီးသမားသောကမိကြီးကလက်သားကနေပြန်လာတော့ဘောဓိပင်မရှိတော့ပါဘူး။အဲ့ဒီဘောဓိပင်ကိုသစ္စာပြုပြီးတော့လို့ရင်နဲ့တောင်းတဲ့ကဘောဓိပင်ပေါ်ပေါ်လို့လာပါတယ်။